တယ်လီဖုန်းကိုရီကိုသွေးမင်္ဂလာပါခင်ဗျာဒီနေ့မှာကျွန်တော်ကနေပြီးတော့အမြန်ဆုံးတတိဖြစ်နေစာအုပ်ထဲကအခန်း45ကိုဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားထောင်ရတာစင်မပြေတဲ့မိတ်ဆွေတွေအတွက်ဖုန်းလေးကိုဘေးနားချထားပြီးတော့လှုပ်ရှားရှိတဲ့လုပ်ကလေးတွေကိုလှုပ်ရင်းနဲ့ကျွန်တော်တို့နားထောင်လို့ရပါတယ်စာရွက်တရွက်စာလေးပဲဖြစ်တဲ့အတွက်ခဏလေးချိန်ပေးရုံနဲ့ခန်းလေးတစ်ခန်းစာကိုကျွန်တော်တို့နားထောင်ရမှာဖြစ်ပါတယ်တယ်လီဖုန်းကိုရီကိုသွေးဤနည်းသည်အောင်မြင်မှုတိုးပွားစေသောနည်းတစ်ခုဖြစ်သည်ကျွန်ုပ်ဤဟောဒီမှာသင်တွဲအကူအညီအမည်ရှိစာအုပ်တွင်အတန်လိုက်ကိုရီကိုသွေးတိုးတက်နည်းကိုအတီးတက်ခန်းတစ်ခန်းနေနဲ့ရေးထားပေး၏ဤစာအုပ်အခန်းတွင်မူတန်လိုက်တယ်လီဖုန်းကိုရီကိုသွေးထူထောင်နည်းကိုအဓိကဖော်ပြ၍ထားပါမည်တယ်လီဖုန်းကိုထိရောက်စွာသုံးချတတ်လျင်စီးပွားရေးလုပ်ငန်းတွင်အောင်မြင်မှုရနိုင်သည်လူမှုရေးတွင်ဩဇာတက်နိုင်သည်ထင်ပေါ်နိုင်သည်မိတ်ဆွေသည်တယ်လီဖုန်းသုံးချနည်းဝိဇ္ဇာမဟုတ်လျင်တယ်လီဖုန်းကိုလက်ရှိထက်အနည်းဆုံးသုံးဆတိုး၍သို့မဟုတ်ထိုထက်ပို၍သုံးပြုသင့်သည်ဤနည်းသည်အလွန်ရိုးရှင်းသောကျင်းတေပေါက်အောင်မြင်နည်းတစ်နည်းဖြစ်သည်၁စာရွက်၏ထိပ်ပိုင်းတွင်မိမိစစ်မည်ဟုဆုံးဖြတ်ထားသောတယ်လီဖုန်းအရေအတွက်ကိုချရေးထားပါ၂နောက်တစ်ကြောင်းတွင်တပတ်တာရက်စွဲနှင့်နေ့များကိုချရေးပါ၃တယ်လီဖုန်းတစ်ခါစစ်ပြီးတိုင်းနေ့စွဲနောက်တွင်စစ်ဆေးမှတ်သားပြထားပါ၄မိမိဆုံးဖြတ်ထားသောတယ်လီဖုန်းအကြိမ်ရေအတွက်ပြီးအောင်ကြိုးစားပါသို့သောဖုန်းဆက်အကြိမ်ရေအတွက်ကိုလိုအပ်သည့်ထက်ပို၍မသတ်မှတ်ပါနှင့်အရေအတွက်အလွန်များသွားလျင်ဝန်ပိလာလိမ့်မည်အချိန်ကုန်လာလိမ့်မည်လူတယောက်တည်းကိုခဏခဏပြန်ဆက်မိပြီးတယ်လီဖုန်းတရေဖြစ်လာလိမ့်မည်အရင်တို့ဖုန်းဆက်ရေတွက်ကိုအတိအကျသတ်မှတ်ထားခြင်းဖြင့်မဆက်ဖြစ်သောပုဂ္ဂိုလ်များကိုလည်းဆက်ဖြစ်လာပါလိမ့်မည်နောက်ထပ်စစ်တင်သည့်ပုဂ္ဂိုလ်များကိုလည်းတတိယလာလိမ့်မည်၅ဖုန်းဆက်ရာတွင်လွယ်ကူစေရန်အခရာစဉ်နာမည်နှင့်ဖုန်းနံပါတ်များကိုစီးရင်တစ်ခုရေးထားပါရင်းတို့ကိုစာမျက်နှာတွင်ရေးပြီးနေ့စဉ်ဖုန်းဆက်ရန်သတ်မှတ်ထားသောစာရွက်နှင့်တူတွဲထားပါထို့နောက်တွင်မိမိ၏တယ်လီဖုန်းကိုချစ်ကြည်ရေးအတန်လွှင့်စကားပြောခွင့်ဖြင့်သဘောထားပြီးတယ်လီဖုန်းဆက်တိုင်းတစ်ဖက်ပုဂ္ဂိုလ်နှင့်ချစ်ကြည်ရေးရရှိအောင်အမြဲတမ်းကြိုးစားပါတော့ဗီဒီယိုမှတန်လွှင့်ပြောကြားခြင်းနှင့်တယ်လီဖုန်းပြောကြားခြင်းတို့သည်အလွန်ကွာခြားသည်ဗီဒီယိုကလူများကြီးကိုစကားပြောသည်ဒီဖုန်းကတဦးချင်းဓာတ်ရိုက်စကားပြောသည်ပြောလို့ရင်အပြင်တခြားအလာပါတလာပါစကားများကိုလည်းပြောလို့ရသည်တယ်လီဖုန်းဖြင့်ချစ်ကြည်ရေးစကားပြောရာတွင်အဓိကရည်ရွယ်ချက်မှာတစ်ဖက်လူစိတ်ချမ်းသာမှုရရှိရန်ဖြစ်သည်ယင်းတို့ရရှိရန်အတွက်အောက်ပါချက်များကိုအမြဲတမ်းလိုက်နာရမည်၁ကျေးဇူးစကားပြောပါသို့မဟုတ်ချီးကျူးစကားပြောပါ၂ခင်မင်စကားပြောပါအကိုဒါမှမဟုတ်အမပေါ့အကိုရဲ့လုပ်ရက်တွေကိုကျွန်တော်တော်သဘောကျတယ်ဗျာစသဖြင့်စေတနာစကားပြောပါအရင်အချက်၃ချက်ကိုကပ်ပြားပေါ်တွင်ရေးပြီးအမြဲတတိယအောင်တယ်လီဖုန်းတွင်တိတ်နဲ့ကတ်ထားပါသို့မဟုတ်ပါကချစ်ချင်းကိုမေ့သွားနိုင်သည်ဤနည်းသည်စီးပွားရေးအတွက်တယ်လီဖုန်းဖြင့်စကားပြောရာတွင်အလွန်ကျိုးသက်ရောက်မှုရှိ၏၁ကျေးဇူးတင်စကားပြောပါ၂ခင်မင်စကားပြောပါ၃စေတနာစကားပြောပါမိတ်ဆွေ၏စီးပွားရေးလုပ်ငန်းဆက်ဆံရေးသည်မယုံကြည်နိုင်လောက်အောင်အလွန်တိုးတက်လာလိမ့်မည်အထက်တွင်ဖော်ပြခဲ့သည်မှာ
မိတ်ဆွေကတခြားသူများထံတယ်လီဖုန်းဆက်ရာတွင်လိုက်နာရမယ့်နီလန်းများသာဖြစ်သေးသည်တခြားသူများကမိတ်ဆွေထံဖုန်းဆက်လာတဲ့အခါမိတ်ဆွေလိုက်နာရမယ့်နီလန်းများမှာအောက်ပါအတိုင်းဖြစ်၏တစ်ဖက်သူမှဖုန်းဆက်တိုင်းစိတ်ချမ်းသာစရာဖြစ်ရဟု၍သဘောထားပါအနှောက်ယှက်ပေးသည်ဟုဘယ်တော့မှမယူဆပါနဲ့နှင့်အမှုထမ်းများကနားယူကော်ဖီတောက်တဲ့ချိန်ကိုကြိုဆိုသလိုမိတ်ဆွေလည်းပဲတယ်လီဖုန်းဆက်တဲ့ချိန်ကိုကြိုဆိုပါ3ဟယ်လိုဆိုတဲ့စကားတန်ကိုအာလောက်အတန်လေးနဲ့စိတ်အားထက်သန်စွာပြောဆိုပါမိတ်ဆွေဤတယ်လီဖုန်းဖြင့်ချစ်ကြည်ရေးအတန်လွှင့်စကားပြောရာတွင်အတန်ခလုတ်ဖြစ်ပါစေ4တယ်လီဖုန်းဖြင့်စကားပြောရာတွင်ဘယ်စကားဘယ်ကိစ္စဘယ်အကြောင်းအရာကိုဘယ်သူနဲ့ပဲပြောကကြီးကြည်စုတကားပြောရန်ခခွေခင်မင်စကားပြောရန်ဂငယ်စေတနာစကားပြောရန်ကိုတော့ဘယ်တော့မှမမေ့ပါလိမ့်နဲ့အချို့စကားဆိုရလျင်တော့ကိုကပဲဆက်တခြားသူကပဲဆက်လာုံဆက်ချိန်ဒီအလုံးပြောစရာကောင်းတဲ့ချိန်ဖြစ်သည်ဟူသည်ကိုအမြဲတမ်းသတိရပါလိမ့်မိတ်ဆွေက6မိနစ်လောက်ထိနားထောင်နိုင်ခဲ့တယ်ဆိုရင်ကျေးဇူးတင်ပါတယ်မိတ်ဆွေတွေနဲ့ဤဖုန်းဆက်စကားပြောဆိုတဲ့နည်းပညာကိုသုံးတတ်မယ်ဆိုရင်တော့မိတ်ဆွေရဲ့စီးပွားရေးဟာလည်းပဲအောင်မြင်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်